ိတ်သမျှအလုံးမဲမင်္ဂလာပါရှင် Ghost Story YouTube Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးဆရာအကန့်ဆုံးရေးသားထားတဲ့ဖယံပြန်ဦးအောင်ရှင်နဲ့အင်ကိုလီတာတင်ဆိုတဲ့ဇာတ်လမ်းလေးရဲ့အစာဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပြီးခဲ့ဖို့တောင်းဆိုချင်ပါတယ်အသေးသေးတင်တာသိရှိဖို့အတွက်ကတော့ဘေးနာနူတီဘေးလေးကိုလည်းနှိပ်ပေးသွားပါအောင်နော်အားလုံးကျေးဇူးများကြီးတင်ပါတယ်ရှင်ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွေးဤပဲဖြစ်ပါတယ်ကျောက်တုံးရွာကနေစက္ကန်းပြတ်မို့လောက်ကြတာပေါ့ဗျာဒါပေမဲ့သွားနေကြလန်ခင်းကြီးအတိုင်းတော့သွားလို့မရဘူးမဟုတ်လားဗျာအိုးဖိုးစီပျောက်သွားတော့ဂျပန်တွေကရွာတော်ဝိုက်မှာမှွေနှောက်ရှာဖွေနေကြတာဆိုတော့ပုံမှန်ထက်လုံခြုံရေးကပိုပြီးတော့တင်းကျပ်သွားပြီလေဗျာကိုယ်တုံးရဲ့လမ်းညွှန်မှုအရာဆိုရင်တော့တောင်တော်တောင်ကိုတောလင်းကနေသွားလို့ရတယ်လေဗျဒါကြောင့်ကိုတုံးညှုံလိုက်တဲ့အတိုင်းရွာရီဘက်ကိုမသွားဘဲနဲ့တောထဲကိုထွက်လာခဲ့တာပေါ့ဗျာတောထဲသွားတဲ့လမ်းကအရင်ကားဆိုရင်ထင်းခွေအမဲလိုက်မှုခူးမြစ်ရှာတဲ့လူပဲရှိတယ်ဆိုပေမဲ့အခုတော့လှဲလန်းကြီးလိုဖြစ်လို့ဗျာသွားတဲ့နေရာမှလည်းလူတွေအများကြီးပဲပြို့လဲတွေနဲ့သွားတဲ့လူတွေကတဖုံလမ်းလျှောက်ရင်အထုံအပိုးတွေကိုထန်းပိုးရီနဲ့ထန်းတဲ့သူဟာထန်းတောင်းကြီးရဲ့ရွှတ်တဲ့သူဟာရွှတ်နေပေါ့ဗျာဒီကြားထဲကလေးတွေကပြေးလွှားနေသေးရင်အိမ်မှာမွေးထားတဲ့ခွေးတွေစိတ်တွေနဲ့ကြက်တွေကိုတော့မှရောက်အောင်တင်းနေကြသဗျာကျုံတို့တွန်းလန်းလျှောက်တော့အဲ့ဒီလူတန်းကြီးကိုတွေ့ပြီးတော့အံ့ဩမိသွားတယ်အကျုံတို့လည်းစနီးနာရောက်အောင်လို့လူအုပ်ကြီးစီကိုလာခဲ့တာပေါ့ဗျာလူအုပ်ထဲကလူတွေကတော့တယောက်နဲ့တယောက်ကွက်ကြည့်ကွက်ကြည့်နေဗျာတချို့ဆိုရင်ကျုံတို့နဲ့စကားတော့မပြောရဲဘူးအဲဒါနဲ့မိသားစုဖြစ်ပုံရတဲ့လူတစုအနာကနေလိုက်လာခရင်နေလေလောက်လျှောက်တော့တစ်ပင်ကြီးတပင်အောက်မှာနားနေလိုက်ကြတယ်ဟိုလူအစုကတော့အိုးရီတောင်းတွေဖွင့်ပြီးတော့ထမင်းစားကြတာပေါ့ဗျာကျုံတို့ကတော့ဘာရိတ်ခါမှမပါလာဘူးဆိုတော့ဒီအတိုင်းတစ်ပင်ကိုမှီပြီးတော့လှဲနေလိုက်ကြတာပေါ့ဗျာကျုံနဲ့တာထင်းနဲ့ကတီးခန့်နိုင်ပေမဲ့ဗလကြီးကတော့တော်တော်စားလောင်နေပုံရတယ်အဲ့ဒီမိသားစုထမင်းစားနေတာကိုတစ်ချက်တစ်ချက်လှမ်းပြီးတော့မျှော်ကြည့်နေသေးတယ်။ဗလာကြီးဟာသူတို့လည်းစေဘေးဒုက္ခတွေတွေပါကွာ။တွားပြီးတော့မျှော်မနေစမ်းပါနဲ့။မဟုတ်တာပဲကိုပြောင်ရှင်ရာကျုံကမမျှော်ဘူးဆိုပေမဲ့သူတို့ချက်ထားတဲ့ငချောင်ခင်းအနံ့ကိုရှာတော့မနေနိုင်မင်းအလိုလိုကြည့်မိတာပါဗျ။ငချောင်ကိုခရမ်းကျင်တီနဲ့ဆက်ဆက်လေးချက်ထားပုံပဲဗျ။ဗလာကြီးဟာပြောရင်းနဲ့နှက်ခမ်းကိုရှာနဲ့တက်နေသေးရဲ့ဗျ။ကျုံတို့ပြောနေတာတွေကိုအဲ့ဒီမိသားစုကလည်းကြားတော့တယ်ထင်ပါရဲ့နောက်တော့ကလေးတယောက်ကကျုံတို့အနာကိုကတ်လာတယ်ဦးကြီးတို့ထမင်းမစားရသေးထမင်းစားလာခဲ့ပါလို့အဖေကခေါ်နေရဲ့ဗလကြီးကအားတက်တယောနဲ့ငုံတုံထထိုင်လိုက်ပြီးတော့ဟေးတကယ်ပြောတာလားကွာကလေးငယ်ကခေါင်းငိတ်ပြတယ်ကျုံတို့လည်းအဲ့ဒီမိသားစုကိုကြည့်လိုက်တော့ယောက်ျားလုံးတဲ့သူကခေါင်းငိတ်ပြတပြားဒါနဲ့ပဲအာနာနာနဲ့သူတို့ထမင်းဝါစီကိုကဲ့ခဲ့တာပေါ့ဗျကျုပ်တို့ဖက်ရွက်တွေထဲထမင်းထည့်ပေးတယ်ဗျထမင်းကတော့လုံးတီးဆန်ကိုပြောင်းဆန်နဲ့ရောချက်ထားတဲ့ထမင်းခက်ချမ်းကျဲ့ရင်ကျုပ်တို့စားတော့ယောက်ျားဖြစ်သူကစံချမ်းတော့အစားခံတာပေါ့ဗျကျုပ်တို့မှလည်းပစဲပေါက်တွေများတယ်မဟုတ်လားကျုပ်တို့လည်းခေါင်းညိတ်လိုက်တယ်ကလေးတွေက၄ယောက်တောင်ရှိတဗျလူကြီးတွေကစစ်ပင်းရှောင်လာရလို့အပူအပင်ကုန်စီနဲ့ဖြစ်နေကြပေမဲ့ကလေးတွေကတော့တော်ရဲတောင်နဲ့ပြေလွန်စောစကားနေကြသည်ဗျာကျုပ်တို့လည်းထမင်းစားပြီးတော့စကားလေးပါလေပြောဖြစ်ကြတယ်အခုတော်ထဲကိုလာတာဘာအတွက်လဲဗျဒီလူကကျုပ်တို့အထူးအဆန်နဲ့ခမားတို့မသိသေးဘူးလားဗျဂျပန်တွေနဲ့အင်္ဂလိပ်တွေဆင်ဖြစ်တော့မယ်လို့ပြောတန်ကြားတယ်လေဗျပြီးတော့ဂျပန်တပ်တွေကလည်းရာသမျှတန်မိုးကြီးပစ္စည်းတွေကိုလူရဲ့ယူငင်းနေပြီးတော့လူတွေကိုလည်းတပ်ဖြတ်နေလို့ကျုပ်တို့လည်းကြောက်ကြောက်နဲ့တော်ရီတောင်းနေသေးကိုထွက်ပြေးလာကြရတာပါပဲဗျာ။ဒီလူတွေကတော့တော်တော်ဆိုးတဲ့လူတွေပဲ။ဒါနဲ့ခမရတို့ကအခုဘယ်ဟိုပြေးမှလဲ။ကျုပ်တို့အခုအရှိ့ကိုနည်းနည်းဆက်သွားရင်ရွာပြောင်းလို့ခေါ်တဲ့ရွာတယောက်ရောက်မယ်ဗျာ။အဲ့ဒီရွာထဲမှာစေဘေးဒုက္ခတွေတွေနေထိုင်ကြတယ်လို့ပြောတယ်။အဲ့ဒီမှာအချိန်နေကြည့်နေပြီးတော့ဆက်ပြေးသင့်မပြေးသင့်ကိုစဉ်းစားရမှာပဲဗျာ။ဒီအချိန်မှာပဲဂျပန်လေရင်တွေကတဝူးဝူးနဲ့ကျုပ်တို့ခေါင်းမော်ကနေဖြက်ပြန်သွားကြတဗျာလူတွေအားလုံးနဲ့ကြောင်းနဲ့တကြနဲ့နေဆက်ရတပင်တွေအောင်ရှိုးမြောင်းတွေထဲကိုပုံအောင်ကြရတာပေါ့ဗျာကလေးတွေကိုအော်ခေါ်တဲ့လူဝခေါ်
ပြောင်းတဲ့လူတွေလိုက်ရှာတဲ့လူဝါရှာနဲ့စူညံနေတာပါပဲဗျာ။တာတဲ့ကလေရင်ပြန်တွေပြန်သွားတာကိုကြည့်ရင်တခုခုတော့ထူတော့မယ်ကွာ။ငါစိတ်ထဲမှာတမျိုးကြီးဖြစ်နေတယ်။ဘလကြီးကခမည်းစိတ်ထင်လို့နေမှာပါကိုပြောင်းရှင်ဟာ။ဒီလူတွေကျုပ်တို့ကိုမမြင်နိုင်ပါဘူးကွာ။တာတဲ့ကခေါင်းညိတ်ရင်အေးလေသူတို့မမြင်ပါစေနဲ့လို့ပဲစူတောင်းရတာပဲ။တာတဲ့ကစစ်ဘေးဒုက္ခတွေတွေကိုတစ်ချက်ကြည့်ပြီးတော့ကဲကျုပ်တို့အားလုံးဆက်သွားသင့်ပြီဗျဒီနေရာမှာကသစ်ပင်တွေကျေပြီးတောတွေပါနေသေးရဲ့တောတောင်ထူတဲ့နေရာကိုမြန်မြန်ရောက်မှတော်ကားကြမယ်ပြောတာထင်ပြောတော့တချို့ကလည်းထောက်ခံကြတယ်ကျုပ်တို့ထမင်းကျွေးနဲ့မိသားစုလည်းအထုံပိုးတွေပြင်ဆင်ကြတယ်ဗလာကြီးကတော့အထုံကြီးနှစ်ထုပ်ကိုထန်းပိုးနဲ့တွဲထားတဲ့စိုင်းထန်းကိုပြည့်ပြီးမရဗျခမားကကျုပ်တို့ထမင်းကျွေးထားတာပဲဗျကျုပ်တို့လည်းပြန်ပြီးတော့ကူညီပေးရမှာပေါ့ဗျာကျောက်တို့လည်းလွယ်အိတ်လောက်ပဲပါရာဆိုတော့သူတို့မိသားစုကအထုံအပိုးတွေကိုသိမ်းပေးကြတယ်။သူတို့မိသားစုဝင်တွေကြီးပဲအယောက်20လောက်ရှိရပါ။အဖိုးကြီးအဖွားကြီးတွေလည်းပါသေးတယ်ဗျ။ကျောက်တို့သာအထုံအပိုးတွေနဲ့ပြေးဖို့ပြင်ကြပေမယ့်တချို့ကတော့တစ်ပင်တွေအောက်မှာထိုင်နေကြတော့မယ်ဗျ။တာတဲ့ကအဲ့ဒီလူတွေကိုကြည့်ပြီးတော့ခမည်းတော်ဆက်သွားကြ။ဟိုအရှိကမြောင်ကြားထဲရောက်အောင်မြန်မြန်သွားကြဗျ။အောက်မှာဟဲ့လို့ခမရကဘသူမို့လို့ကျုပ်တို့ဟိုလိုလို့ပါဒီလိုလို့ပါဆိုပြီးတော့အမိတ်လာပေးနေရလေလူသုံးလေးယောက်ကထပြောနေပြကျုံလဲပြောဖို့လုပ်ပေမဲ့တာတရကျုံရဲ့လက်ကိုဆွဲထားတယ်မြောင်ကောင်းတော့မပြောနဲ့ငါတို့ဘသူတွေဆိုတာကိုသူတို့ပြောလို့မဖြစ်ဘူးလူအမျိုးမျိုးစိတ်အထွေထွေကသူတို့ထဲမှာတည်င်းပေးတဲ့လူမပါဘူးလို့ပြောမြအောင်အပါနေစမ်းပါကွာမဟုတ်တာပဲပြောင်းရှင်းရဒီလူတွေကိုကျုပ်တို့ဘသူတွေဆိုတာပြောတင်နေမဟုတ်လားဗျထားလိုက်စမ်းပါကွာလာလာတွားရအောင်ကျုပ်တို့ပြောတာကိုယုံတဲ့သူတွေကတော့ကျုပ်တို့နဲ့အတူတူထပြီးတော့လိုက်လာခဲ့ကြတယ်ဒါတောင်မှထမင်းကျွေးတဲ့မိသားစုတွေကအဖိုးကြီးနဲ့အဖွားကြီးကမောနေလို့မလိုက်နိုင်သေးဘူးလို့ပြောတာနဲ့သူတို့ထားခဲ့ရတယ်ဗျကျုပ်တို့လည်းအထုံအပိုးတွေသေးပြီးအရှိခက်လန်းလက်မှမြင်နေရတဲ့မြောင်ကြားထဲကိုဆင်းခဲ့ကြတယ်အဲ့ဒီမှာကတဲ့တွေဝါးတွေထုတ်ပြီးစိတ်အင်းနေရပဲဗျမြောင်ကြားတဲ့အရောက်စမ်းချောင်းကလေးတစ်ခုဘေးနားမှာကျုပ်တို့အထုံပိုးတွေကိုချလိုက်ကြတယ်စမ်းချောင်းကလေးကရေမစီးတော့ပေမဲ့ရေအိုင်ကလေးတွေတော့ကျန်နေပါသေးရဲ့ကလေးတွေကတော့ရေတွေကိုပြေးပြီးတော့ဆော့တာပေါ့ဗျကျုပ်တို့အထုံအပိုးတွေချလိုက်တဲ့အချိန်မှပဲလေရင်ဆက်တံတွေကိုကျဲကျဲလောင်လောင်ကြားလိုက်ရသည်ဗျကျုံလဲမိုးဖို့မော့ကြည့်လိုက်တော့လေရင်နှစ်စီးရကျုပ်တို့ခေါင်းပေါ်ကနေရွှေကနေဖြတ်ပြန်သွားတယ်။မြောင်ကြားထဲမှာဆိုပေမဲ့တစ်ပင်တွေတော့မှရိမ့်ထိုးသွားတယ်ဗျ။တာတင်ရအလန့်တကြားနဲ့မကောင်းတော့ဘူးမကောင်းတော့ဘူးဟဲ့။ဘာဖြစ်လို့လဲပြောင်ရှင်းရ။ဒို့သင်ခဲရတော့ကဂျပန်လေရင်တွေနဲ့တွေ့လာခဲ့ပြီဆိုရင်နေရမြဲမြဲပြောင်းဖို့သိရတယ်ကွာ။လေရင်တစ်ပတ်ပတ်ဖို့က10မိနစ်လောက်ကြာတယ်။နေရမပြောင်းရင်ဂျပန်တွေကပြန်လှည့်လာပြီးပြစ်ခတ်တတ်တယ်ဆိုပဲကွာ။ကျုပ်တို့ပြောနေတော့မှကျုပ်တို့အနောက်ဖက်တောထဲမှာဟုံးနဲ့အတန်ကြီးတစ်ချက်ကိုကြားလိုက်ရတယ်ဗျကျုပ်တို့လည်းမျက်လုံးတွေပြူးသွားကြတယ်အာလုံးမတိုင်မင်ပဲနဲ့အတန်ကြားတဲ့နေရာကိုပြေးသွားမိရဲ့အတန်ကြားလိုက်တဲ့နေရာကလည်းခန္ဓာကစစ်ဘေးဒုက္ခတွေတွေနားခုနေတဲ့နေရာကိုဗျမြောင်ထဲကနေတက်ဖို့အလုံးမှာနောက်ထပ်ဝုံးနဲ့အတန်ကြီးကြားရပြန်တယ်ဗျမြေမုံတွေမြေစာခဲတွေကမိုးပေါ်ကိုပြန်တက်ပြီးတော့မိုးရွာတလိုမျိုးကောင်းငင်ကနေတပွဲပွဲကြလာတယ်ဗျတင်းမုံတင်းဆတွေကတော့မီးတင်မီးမီးပွားတွေအဖြစ်နဲ့ကြလာတယ်ဗျကျုပ်ဆက်ပြင်းရင်အရှိရောက်သွားတော့ခန္ဓာကနားတဲ့နေရာမှာတစ်ပင်ကြီးတွေဖွာလဲကျဲပြီးတော့လဲကျနေတယ်ဗျတချို့တစ်ပင်ကြီးတွေကတော့မီးတွေဆွဲပြီးမီးခိုးတွေတောင်တူဦးထွက်နေပါရောဗျကျုပ်တော်တော်ကြောက်လန့်သွားတယ်ကျုပ်ဘဝမှာတခါမှဒီလောက်ကြောက်လန့်ပြီးတုံလောက်တောင်မျိုးမဖြစ်ခဲ့ဘူးဘူးဗျအခုတော့ကျုပ်ကြောင်းလန့်ပြီးတော့ဒူးတွေတုံကြီးလာတယ်။ကိုယ့်ရဲ့လက်တွေကိုတော့မသိနိုင်တော့တလို့မျိုးလေးလံလာတယ်ဗျ။ကျုံရဲ့မျက်စိရှိမှမြင်တွေ့လိုက်ရတဲ့မြင်ကွင်းကတော့အနှိမ့်ထယုံအပြင်းနဲ့လူသက်ကုန်းကြီးတစ်ခုလိုပါပဲဗျ။မိခိုးငွေတွေကြားထဲမှာလူသေးတွေနဲ့လူအပိုင်းအစတွေကပြန့်ကျဲနေတယ်ဗျ။ခြေပြက်လက်ပြက်တွေခေါင်းပြက်တွေနဲ့ဥရေကလေးစားတွေဆိုတာမြင်လို့တော့မကောင်းဘူးဗျ။မသိမရှင်ဖြစ်နေကြတဲ့လူတွေကလည်းကဲပါယူပါအတန်တွေနဲ့စူးစူးဝါဝါအော်ဟစ်နေကြတယ်။တာတင်ရကျုပ်အနားကိုရောက်လာပြီးတော့က
ကျောင်းရဲ့လက်မောင်းကိုလာဆွဲလိုက်တော့မှကျောင်းလေးဒူးတွေခွေပြီးလဲကျသွားတယ်။မြောက်ကောင်တတိထားတတိထားပြောင်ရှင်းဘာတွေလဲဘာတွေဖြစ်ကောင်းတာလဲဗျာဂျပန်တွေဘုံလာကျဲသွားတာဖြစ်မယ်ကွာကဲမြောက်ကောင်ကြီးခွေမနေနဲ့ငါတို့ရဲ့အကူအညီကိုလိုအပ်နေတဲ့လူတွေရှိသေးတယ်ကွာတာတင်ကကျောင်းကိုဆွဲထုတ်ပြီးတော့ထားပြေးတယ်ကျောင်းလဲသူ့ရဲ့အနောက်ကနေပြေးလိုက်ခင်ရတယ်ကျောင်းတို့ခုနကထမင်းထိုင်စားခဲ့တဲ့တစ်ပင်ကြီးရဲ့ပေ20လောက်မြင့်တဲ့အကိုင်းမှာလူသေးအလောင်းကြီးတစ်ခုဟာတင့်နေတဲ့ဗျာခြေရွေလက်တွေပြတ်ထွက်နေပြီးတော့တွင်လောင်းကြီးကျနေတာပဲဗျာမြေပြင်မှာရှိနေတဲ့လူကဘလို့လောက်ပြီးတော့တစ်ပင်မှာတွားချိတ်နေတယ်လေမသိပါဘူးဗျာကျောင်းလဲတစ်ပင်ကြီးကိုမော့ကြည့်နေတော့တာတင်ကကျောင်းအနားကိုရောက်လာတယ်ဘုံပြင်းအားကြောင့်လွင့်ထွက်ပြီးတော့တစ်ပင်ပေါ်မှာချိတ်သွားတာပဲကွာကျောင်းလဲတာတင်အနောက်ကိုတွေ့တွေ့ကြီးလိုင်းလာခဲ့မိရဲ့ကျောင်းနားထဲမှာငရဲပွက်တယ်လို့အော်တန်တွေကစုညံနေတာပဲဗျာမိသင့်ထားတဲ့မြေကြီးပေါ်မှာတော့လက်ပြက်ခြေပြက်တွေနဲ့ကိုအင်းကအစိပ်ပိုင်းတွေပြန့်ကျဲနေပြီးဘသူဟာရီမန်တော့မသိပါဘူးဗျာကဲကဲကြပါကျုပ်ဘေးနာခက်လန်းလန်းကနေအတန်အကျဲကြီးနဲ့အော်တန်ကြလို့လှည့်ပြီးတော့ကြည်လိုက်မိရဲ့ဗျာဒီအခါမိမတယောက်ကသူ့ရဲ့လက်နှစ်ဖက်နဲ့မြေပြင်ကိုအားပြုပြီးတော့ကျုပ်စီကိုတွားတော့လာတာဗျာကျုပ်လည်းသူ့ကိုကဲမဲဆိုပြီးပြေးသွားမှာအဲ့ဒီမိမရဲ့ချက်အောက်ကစပြီးအောက်ပိုင်းတစ်ခုလုံးမရှိတော့ဘဲနဲ့ကလီစာရီကမြေပေါ်မှာအတွဲလက်ကြီးထွက်နေတာကိုမြေတွေးလိုက်တော့မှကျုပ်လည်းမြေပေါ်ကိုထိုင်ကျသွားတော့တာပါပဲဗျာ။အဲ့ဒီမိမကကျုပ်ကိုအာကိုတကြီးနဲ့ကြည့်ပြီးသူ့ရဲ့နောက်ဆုံးကြံတဲ့အားနဲ့ဒရွတ်ဆွဲပြီးတော့ပြေးလာတာဗျာ။ကျုံဖြင်းသူ့ကိုကြည့်ပြီးမျက်လုံးထည့်ရမျက်ရည်တွေအလိုလိုစီးကျလာပါတယ်ဗျာ။ဗလကြီးကအဲ့ဒီမိမကိုပြေးဆွဲတော့တာတင်ကပြေးလာပြီးတော့မလုံနဲ့တော့မရတော့ဘူးဗလာကြီးရဟိုးဟိုးရှိမှကလင်းငိုတန်တွေကြရဲကွာလာကွာတွားကြည့်အောင်တာတင်ဆွဲခေါ်လာတဲ့အနောက်ကိုကျုံနဲ့ဗလာကြီးဆက်ပြီးတော့လိုက်လာခဲ့တယ်အရှင်နာရှောက်တော့မိမတယောက်ရဲ့အနာမှာကလင်းတယောက်ကငိုနေတဲ့ဗျာအဲ့ဒီမိမရဲ့ကောင်းမှာတဲ့ချုံဆချင်ရောက်ထုတ်ချင်းခတ်ပြီးမှန်နေတဲ့ဗျာသူ့ရဲ့ဘေးနားမှာခွေခွေကလေးကြနေတဲ့တနည်းတားလောက်ရှိတဲ့ကလေးကအုံငုံနေတယ်ဒါနဲ့ကျုံလေးကလေးကိုပြေးပြီးတော့ခြိလိုက်တာပေါ့ဗျာအာနားရင်နားရင်ကျောပွေးခြိလိုက်တော့ကလေးရဲ့ကြောကုန်းကနေသွေးတွေပန်းပြီးတော့ထွက်လာတယ်ဗျာတေးသေးချာချာကြည့်တော့မှကလေးရဲ့ကြိုင်းအောင်နဲ့ကြောကုန်းအနောက်မှာဘုံးစားတွေမှန်ပြီးတော့ဇကာပေါက်လိုပွင့်ထွက်နေတဗျာကလေးကအုံငုံရင်နားရင်နားရင်နဲ့တဖွာဖွာညီးနေပါရောဗျာတာတင်ကကလေးကိုကြည့်ပြီးတော့အตาလေးခေါင်းခါလိုက်တယ်နောက်တော့ကလေးကောင်းကိုပုတ်တက်ပေးနေတော့မှပဲကလေးရမျက်ဖြူလှမ်းပြီးတော့ဇက်ကျိုးကျသွားပါတော့တယ်ကျုံနေကလေးကိုချီပိုးရင်မတ်တက်ထားရလိုက်တယ်မြောက်ကောင်ဘာလို့မလို့လဲကလေးကိုကဲရမယ်ကလေးကိုကဲရမယ်လေဗျာမြောက်ကောင်မင်းစိတ်ကိုအေးအေးထားဆက်မှဒီကလေးကမရတော့ဘူးကွာတာတင်လဲပြောနေရင်အတန်တွေတိမ်ဝင်သွားတယ်ကျုံကခေါင်းခါရင်မဟုတ်ဘူး तू မသေးတော့သေးဘူးကျုံရအောင်ကဲမယ်တာတင်ရကျုပ်လက်ထဲကကလေးအလောင်းကိုဆွဲလို့တော့ကျုပ်လည်းပြန်လူထားလိုက်တယ်။မြောက်ကောင်းရကလေးရသိသွားပါပြီကွာ။ပြီးတော့ဒီလိုတော်တဲ့တောင်နေဆေးမရှိဝါးမရှိနေဘလို့ကဲနိုင်မလဲကွာ။ငါပြောတာနားထောင်စမ်းပါကွာ။ပေးကလေးကိုငါ့ကိုပေးတော့နော်။ကျုပ်လည်းအဲ့ဒီတော့မှကလေးကိုလှုပ်ပေးလိုက်တော့တယ်။ကျုံရဲ့လက်နှစ်ဖက်စလုံးမှာကလေးရဲ့ကိုဝါထွက်တဲ့သွေးတွေကရဲရဲနီအောင်ပေးကြနေတဗျာ။ကျုံလည်းလက်သီးကိုဆုပ်ပြီးတော့တောက်တချက်ခေါက်လိုက်မိတယ်။ဂျပန်ကောင်တွေမင်းတို့ငါတက်မယ်။မင်းတို့အကုန်လုံးကိုငါတက်ပြစ်မယ်ကွ။ကျုပ်လေအဲ့ဒီလိုကြွေးကြော်ပြီးတော့ဝမ်းကောင်းတန်ကြီးနဲ့အာကောင်ချစ်ပြီးအော်လိုက်မိတာပေါ့ဗျာ။ကျုပ်တို့ထမင်းကျွေးတဲ့မိသားစုထင်ရအဖိုးကြီးနဲ့အဖွားကြီးနဲ့တေးသွားတဗျာ။စင်ပင်ဒုက္ခတွေတွေထဲကကျုပ်တို့အနောက်ကိုလိုက်လာတဲ့လူအနည်းငယ်လောက်ပဲဒီကံကြမ္မာဇိုးကနေလွတ်ခဲ့တာမဟုတ်လား။ကျန်တဲ့လူတွေလေငိုကြွေးကြအော်ဟစ်ကြနေပေါ့ဗျာတာတင်ကလူတွေအားလုံးအရှိမရွှတ်လိုက်ပြီးတော့ကဲခမရတော့တွေဆက်ပြီးသွားကြတော့ဂျပန်တွေကတခါလာပြီးနောက်တခါလာပြန်ကြည့်တတ်ကြတယ်ဗျနောက်တခါပြန်ရောက်လာခင်ကျုပ်တို့အလှည့်ဖြစ်သွားလိမ့်မယ်ခမရတော့တွေသွားရမယ့်နေရာကိုဆက်တာသွားကြဗျာကျုပ်တို့၃ယောက်ကတော့ခဏကတင်ဆုံးသွားတဲ့လူတွေကိုကောင်းကောင်းမွန်မွန်တကြိုးပေးဖို့ကြံနေခဲ့မယ်လူတွေအားလုံးလည်းခေါင်းညိတ်ကြတယ်ဘုံကျဲတဲ့တံကိုခံလိုက်ရပြီဆိုတော့အားလုံးကလည်းကြောက်နဲ့ဂုံမီပေါ့ဗျာ
Dane Jodo Tongyangbe, Miao Jarema, Jenny Kerori. Belaziaro, let the interview be, Dr. Kaukang Nebobia. Jopi, Digonu, Majin Nepubia. Digonuya, Luri Mahopu. Jolie, Bama Mabionai me, Ganga Sai Jani Rabo. Dadinga, Belazio, Bakongo, Bobby. Dajale, Digonu, Pesedri, Lu, Cora Bogua. D. Pesedri, Dobama Piduri. D. Doni Etri, Dodo Doka Shokayari, Mahola. Darama, Doni Be, she de Luogua. Sene Lauda, Sabi Ochoyeno, Do Damima, Lu de Miopu Mirao, Jamam Labegua. Jogaro, Digonu, the Yaldi, Nayaldi, Ade Camiro, Dane Truco Tenebia. Mia Dodao. Kana shola sama agua. D. Lumasane gaunu. Naro miwama. Jaja mataba o. Dajali. Gausaunia. Pasego dolemu. Dole yeditku. Piense nebi igua. Dajali. Mute bama demero. Asha lunge a CEO. Bidu ishirobo badini. Gumuni badiru alonga. Subambio. Pase dipei. Bidu lulei apuego. Puesi biro. Pase drigo. Boyandu api. ไดค่เฉิมมงโวโจซาเนบีมะหุล่ะอาลงเยเอ็นอาเนซุซีบีแลเนหลิอองเมียนซองนี่เดตูบะมะจันปี้ตูเรตะแยลงปาวินนี่ดอลันเยจีตะคู่ซาเจมโวซีเซเนบีมะหุล่ะงารอจาวินกาเอดีดอลันเยจีเยตะเซ่ตะบายเพลโลลอลอเซ่เซ่อีเอทาบีแลเนแคยันฤชาเดอะทีซ่ามาอองกวาดอลันเยซาบีซูมารอเมียดอตาฤโกดีกาวฤอะปอโกปองชาบีรอหี ตาเจี้ยสกาโกหน้าถ่างพี่รอมาจ้าวตุเลยไส้ตะตายาชะเคราบ่เปียจาเนเปยาตะหลอลูเตอเสยอป้ายฤโกสู้ซีพี่รอผงจ้าฤจิ้นจีเนอะนี้อ้ามาเปยเตซ้องตวาฤลูฤโกผิดตะโลตะโจเป้เคราบ่เปียญาเปยาจ่อเอดีเนียกะนี่อ๋อเฮตันฤงูโยตันฤโกจ้ายะตะเปียอะเซ็งเตฤเตท่าราสู่รอเลยเบจุลุจ้าบ่มะเลยเปียจ่อเลตูรุอะตั่ว เมียจาโปสู้จอมีอเหมยเว้เป้แค่บาเรตูรุจุลุบาสีโลเหมี่ยวลิ้นย่าดาเป้บ่เปียจ่องแลเหมียวจ้าแท้ยะนี่วัยยงเป้อ้อมมาไนกะเนเอ้ยเปี่ยวตวายอะตันตะคู่จ้าไล่ยะเรมောင်ชิงเฮ้มောင်ชิงอะตันจ้าโลจ่องแลเมียนลงพ้วยจีไล่เดอะตันก็รออู้ลุนี่เยอะตันเม้เปียดาแน่จ่องลิเบ้บี้โหล่แช่จีอู้ลุนี่อู้ลุนี่ลาลาลาจ่องแล่บ่ช่าเนโร ไม่จะมาอุบยาจังซองเจนี่ยามามีเลี้ยงนี่ลิ้นเฉยนะพี่รออดีตยานี่อูลุนี่เดียวพี่เบี้ยจีนเล่นเช่าหนาตบยาอูลุนี่เจ้าสีลาลาลาเจ้ากูลาคอลาลาไม่เอางาลาคอเจมิเมอเฉยไม่จะเดบูเอาเชียอะคูลาลางาเบ้ท่าเรพี่สิโอเปลี่ยนลาเต็งนาบ้าพี่เฮาเจงาไม่เอาเบ้ท่าเรเวซิงจองเวลีโอเมซิยานี่เปลี่ยนลาชูรากว่าไม่เป้อ ไม่เป็นไรมูอูลุนี่อูลุนี่เอ็มเอ็มเดียสโลเจ้ามาดีพีซีก็เลยไปชี้ดามาหูลาเปล่าไม่เป็นไรมาเอาเปล่าไม่เป็นสิสโลไม่เป็นยังงาเอ็ดเจ็ดไม่ชูบ่าวกว่าจะเป็นไม่ดีพีซีอ่ะจอดทุ่งจ้าเลยพีซีทุกคนไปจอดเลยสวยสิเอร่าจ้าหมูไม่จอดเลยลูเร่เล่เท่าเสียวตัวเองดีพีซีอ่ะลูเร่ก็เจ้าข้าเป็นไหนเนี่ยกว่าเอร่าจ้างาลาเปลี่ยนจังยาลาบาเบกว่าโอเปล่า ไม่เป็นไรมูอูลุนี่อ่ะดอตาจะจีเน่เม่ไม่เป็นยังเมซี่ยานี่รู้ไหมกว่าไม่รู้เน่ไม่เป็นไม่เป็นไรมูเจ้าท้าออนไลน์จ่อตาจริงอ่ะเจ้ากูจีนี่เลยเปล่าเจ้าเลยอะคู่มาเว่ตะดีกัดตัวเลยจะเกี่ยวเจ้าเอ็มแม่แม่นี่อาบิวเจ้าเย่เนบีน่ามาชาทารีว่าจ้าเวลีกูจีไลน์จ่อชี้นี่ตีเลยเปล่าเจ้าเลยเอจีจ้าเวลีกูชูบิวเต้เต้ช้าช้าพัดทารายจี ใส่เทียนนี่เลยมาเปียวจ้างาพี่สิงาประตูกูมาไม่เปียวหนูเชียร์ยูไล่จ้าบอกเปล่ามันเนี่ยโมเสสเซนเลนออกมาเจ้าดูเลยเขยิสเพียแค่รอเลยเอเชียก็เสบิดเจ้าข้าเตอรี่ตัวท่าเรือสุรอจอดเทสโอเปเมเลยแล้วเจ้าอย่างอาจารย์นายตัวยงมาเปียบ้าเจ้าแม่หนาวมาดีเลยจังจีจะทำกูเจ้าพี่ลาบีเลยข้าจ้ารอจังต้องลงจ้าเรือกูแล้วมีจุยอะไรเอ็ดดี้จังต้องลงจ้าเรือเสงเอร์ เมื่อจากเหตุเป็นเรื่องอามาสาวท่าเรือเจริญกูมีญาบายอบยาลูเรือเลสีกาลูบยาเจ้าดูเลยเอ็ดดี้อนาคตแก่เขยเจริญกูวารีเลสีโยลูบยากายันท่าเรือ
တနေရမှာတော့ဝင်းမောက်ပိတ်ထားပြီးလူတွေစောင့်ကြနေတဗျာကျုပ်တို့ရှောင်းလာတာလည်းတွေ့ရောလူသုံးယောက်ကကျုပ်တို့ကိုလှန်တွေနဲ့ထိုးချိန်ကြတယ်အရှိန်ဆုံးကသွားနေတဲ့တာထင်းကိုလှန်နဲ့ထောက်လိုက်ပြီးတော့ခမရဘသူလဲကျုပ်နာမည်တာထင်းတာထင်းကပြောင်းလိုက်တော့လှန်တဲ့လူကမျက်လုံးပြူးသွားတယ်ဗျနောက်တော့ကျုပ်နဲ့ဗလာကြီးကိုကြည့်ပြီးတော့သူတို့သုံးယောက်ကြောက်ကြောက်လန့်လန့်နဲ့ရွာထဲကိုဝင်ပြေးသွားကြတာပဲဗျာကျုပ်တို့လည်းအထူးဆန်နဲ့ကြံနေခဲတော့တယ်နောက်တော့မှရွာထဲကိုလိုက်ဝင်ခဲတာပေါ့ဗျရွာတစ်ခုလုံးကစူညံပြီးပွက်လောရိုင်းနေတာပဲလူတွေလည်းစူညံနေတာပဲဗျဘာဖြစ်မဲ့ကိုမသိတော့ပြေးကြလွှားကြနေပေါ့ရွာလေလောက်ရောက်တော့ကျုပ်တို့လည်းခါထောက်ပြီးလူတွေကိုငေးကြည့်နေမိရဲ့လူတွေကတစ်ခုခုကြောင်ကြောင်ယွယွနဲ့ပြေးလွှားနေကြပုံပဲဒီလူတွေဘာဖြစ်နေတာပါလဲဟုတ်ပါဗျာဘာတွင်းလို့ပြင်းနေကြမှန်းမသိပါဘူးကျုပ်တို့ငေးကြည့်နေတော့ဒူးလေးတွေလှန်တွေဓာတ်တွေကိုက်ထားတဲ့လူဆယ်ယောက်လောက်ကကျုပ်တို့ဝိုင်းလိုက်တယ်ဘာမှန်းမသိပဲအဝိုင်းခံလိုက်ရတာဆိုတော့ကျုပ်တို့ကြောက်သွားမိတာတော့အမှန်ပဲနောက်တော့အသက်ကြီးကြီးလူကြီးတယောက်ကကျုပ်တို့ကိုကြည့်ပြီးမင်းတို့ထဲကတာတင်ကဘာလုပ်လဲကွာတာတင်ကသူ့ကိုယ်သူလက်ညှိုးထိုးပြပြီးကျုပ်ပဲဗျာအဲ့ဒီလူကြီးကတာတင်ကိုမျက်မှောက်ကျုပ်ပြီးတော့ကြည့်ရဲ့ဗျနောက်တော့သူတို့အချင်းချင်းဟဲ့ရောင်နေအင်ကူနေတာတင်ကဒီလူဖြစ်ပါမလားကွာဟောကတန်တန်မာမာထွားထွားကြမ်းကြမ်းနဲ့အခုမင်းတို့တာတင်ကနှစ်ဖူးပြောင်ပြောင်နဲ့လူဖန်လန်ပိန်တာရိုးလေးပါလားဟာတကြီးရလေအင်ကူနေတာတင်ကရုပ်ဖြတ်ထားတာဖြစ်မှာပေါ့ဗျတာတင်ကလည်းခေါင်းခါပြီးခမားတို့လူမားနေပြီးကျောင်းနံမေကဒီအတိုင်းတာတင်မှာပဲဗျခမားတို့ပြောသလိုအင်ကူနီတာတင်မဟုတ်ပါဘူးဒီတော့မှရွာလူကြီးကလက်နဲ့ချသွားပြီးပြောင်းရည်လိုက်တယ်မင်းတို့ကောင်းနေရတော့လုပ်ပြီကွာဟဲ့တငယ်မင်းရဲ့နာမည်ကလည်းတူပဲတူနိုင်လို့နေကွာလူတွေအားလုံးလည်းရီမောလိုက်ကြတယ်စခန်းကလူတွေလည်းအခုမှနင်းနေတင်းငိမ့်သွားကြတော့တယ်ကျုပ်တို့လည်းတကြီးအနားကိုကန့်ခဲ့ပြီးတော့တကြီးပြောတဲ့ခုနကအင်ကူနီတာတင်ဆိုတာအဲ့ဒီလူကဘာလို့တားလဲဗျအင်ကိုလေတာတင်းဆိုတာဒီတောတောင်တဝိုင်းမှာကြက်စားနေတဲ့ဓမြကြီးတယောက်ပေါ့ကွာအဲ့မှာရဲ့ဗျဒီလိုပြည်သူတွေအားလုံးဒုက္ခရောက်နေတဲ့အချိန်မှာဓမြကရှိသေးတယ်လေလားဗျတကြီးကခေါင်းညင်ရင်တောမီလောင်ရင်တောကြောင့်လက်ခမောင်းခတ်တယ်ဆိုသလိုပေါ့ကွာအခုတော့ဒိုးမဂျပန်အကြောင်းရလေရဲအကြောင်းရနဲ့ဒီကြားတဲ့ဓမြရံကလေးကြောက်ရသေးတာကွာဒါနဲ့နာမည်ရလဲအစမ်းပါလားဗျအင်ကူနီလိုပေးထတာဆိုတော့ဖယားရှင်လက်ထက်ကလူသက်လက်ဖြက်တဲ့အင်ကူနီမာလာဓမြကြီးနဲ့တော့တွားပြီးတော့ဆင်းနေသေးတယ်အေးလေကွာသူကလေတကောတော့ဓမြပဲကွာပြီးတော့လေလူတွေကိုဖမ်းဖမ်းပြီးတော့လက်ညိုးတွေဖြတ်တာဩကွာကျောက်တို့အားလုံးအံ့ဩတွားပြီးတော့တယောက်မျက်နှာတယောက်ကြည့်လိုက်မိရင်ဒါနဲ့သူကလက်ညိုးတွေဖြတ်ပြီးတော့ဘာလို့တားလဲရွာလူကြီးကကျုပ်တို့ကိုမေ့ပြုံးပြုံးပြီးဒါတော့ငါတို့လည်းဘဲသိမလဲကွာမင်းတို့သိချင်သူ့ကိုသွားမေးဖို့ကွာကဲငါတို့ရွာပြောက်ကြီးကနေကြိုးစိုးပါတယ်ကွာအရင်ကဒီနေရာမှာရွာမရှိဘူးကွာအခုမှစေဘေးဒုက္ခတွေတွေနဲ့ရွာကြီးလိုဖြစ်ပြီးတော့စီကားသွားတာဟိဒါနဲ့မင်းတို့နေမယ်ဆိုရင်တော့ကိုဘသားကိုတဲထုတ်နေကြကွာကျုပ်လည်းခေါင်းခါလိုက်ပြီးကျုပ်တို့ကဒီမနေဖို့လာတာမဟုတ်ပါဘူးတောင်တော်ဘက်ကိုခရီးဆက်မလို့လာတာပါဒါနဲ့ဒီကနေအက်ဒီကိုပေါက်တဲ့တောလက်ရှိရဲဆိုတာတကြီးကြားဘူးသလားကြားဘူးတာပေါ့ကွာဒိုးငငယ်ရအက်ဒီလမ်းကနေပြီးသွားနေကြပေါ့ကွာဒါပေမဲ့အခုတော့မင်းတို့အက်ဒီလမ်းကနေမသွားတာကောင်းမယ်ထင်နေနော်ဘာဖြစ်လို့လဲဗျဘာလို့လဲဆိုတော့မင်းတို့ကငါပြောတဲ့အင်ကုန်းကြီးတာတင်ကအက်ဒီလမ်းကဖြတ်သမျှလူတိုင်းကိုလက်ညိုးတွေဓမြတိုက်နေတာပေါ့ကွာကျုပ်တို့လည်းအဲ့ဒီရွာပြောက်ကြီးမှာခဏနာပြီးတော့တိုက်မြင်ကြတယ်ရွာပြောက်ကြီးမှာစားဖို့အတွက်တော့တိတ်မပူရဘူးဗျပတ်စံရှိထမင်းကအစအကုန်ဝယ်စားလို့ရတာကိုဗျပြီးတော့လူတွေအားလုံးကလည်းဒုက္ခတွေတွေဆိုတော့အချင်းချင်းရိုင်းမြင်ကြပါတယ်ရွာကိုနေခင်းမှရောက်တာဆိုတော့ကျုပ်တို့စားတော့ပြီးတော့ပြီးမုန်းလွှဲသွားပြီဟိုတာတင်ရကျုပ်တို့နှစ်ယောက်ကိုကြည့်ပြီးကဲမင်းတို့ငါတိုက်မြင်ကြနေအဲ့ဒီဓမြရှိတဲ့လမ်းကသွားမယ်ဆိုရင်တောင်တော့နောင်ရက်လောက်ဆိုရင်ရောက်ပြီရဲ့ကွာအဲ့ဒီလမ်းကမသွားဘဲတောထရတိုးသွားမယ်ဆိုရင်၃ရက်လောက်ကြာမယ်ရဲ့ကွာ
เอร่าเมนูกลัวตัวใหญ่เลยเปล่าจี๋ย่าเลือดดีเลือดหมาจะมีอ๋อโอ้ยจ้าตู้เลยลูกเว่เจ้าตู้เลยลูกเว่เจ้าเสียลาบ่ะจีจะมีกางเล่จงเนี่ยจะไปเล่าหน่วยจริงได้ดีบ่ะตาจี๋ย่าเจ้าเบ้กูเลือดจี๋ย่ะบ่ะตัวเมียบ่ะเปล่าจี๋ย่าเลยเข้าใจไหมปีรอเจ้าตัวตัวใหญ่ตัวเจ้าเท่มาหัวละเจ้าเสียไม่รู้บ่าวตาจี๋ย่ากางเล่ปีอ๋อกางไม่เลยตัวเมียส่วนเลยจู่เลยคู่ตัวจ้าเมย์ จ้ามาหัวเบ้ากะจ้างูยันนี่เราเพี้ยนไหนมาจ้างเจ้ากูมันเพี้ยนยันนี่มุมเช้าเขียนเราเช้ามากว่าตาเทียนพี่เราโก้เจ้าดูเท่าแค่ไหนพี่อ๋อขนาดนี้อ๋อไอ้ที่ชวนกันนี่ชวนเราแค่จ้าเราบ่เปล่าชวนเราเองเจ้าดูจ้าเราคนนั้นก็จะมีอาชีพสุดแรงโก้เช้าเราแค่เดียวจ้ามุมมุลูจ้างสวยโก้เนี่ยก็ตัวร้านนี่ป้าวันเจ้าก็มองเลยล่ะเดียวเจ้าดูเลยตรีวิทยาทำพี่อ๋อเสบียงเช้าเราแค่นี้ ไอ้ที่จังจี้เอ๋ที่น้าเล่าก็เชื่อใจอาลุงเลยมอมอเป็นแบบนี้มูที่เป็นจีที่เป็นเอามาทำมีรอน้าเล่าจะมาอยู่เปล่าเจ้าก็รอเจ้าไม่รู้มูเปล่าโฮจีที่จีเน่ไล่พี่รอจีนี่มีเอ๋แต่ละจี้อารอจ้าก็ยังสามีเอ๋ที่มาเลยเปล่าป้ามาบุ้มเนี่ยวันเนี่ยก็มีเอากันยาจีที่มีเลยมันเนี่ยโมเล่จีจะมีอาช่วยใจพี่รอยามมาเนาะไอ้เจ้าไอ้เนี่ยลังมาบ้าเปล่าบุ้มเนี่ยสามารถเปล่า เวลาที่อาพี่สูสูนี่ชิมอนี่ดีเลยเปล่าเอามางามไอ้บ่าวกว่าแต่เป็นนาการีอาจารย์จ้าลูเลจิไรจ๊อเวลากลางกลางท่องท่องมองมองนี่ลูที่อาทั้งหลายเปล่าเจ้าดูเลยไอ้ที่ลูเลจิเปล่าใจใครบุอาจารย์เปลี่ยนไรเปล่าไหมไอ้ที่ลูอ่ะเลที่อาตั้งแต่นี้เจ้าดูทบีใช่ไรเจ้าสูรอมันเล่าตาเราบ่จ้าเนี่ยสาวท่าเร่เลที่สาวกูพี่ชายเปล่าเลี้ยงเลี้ยงอะไรเฮ้ลู ขมยาไปดูเลยป้าลูเจ้าดูตั้งแต่ไหนใช่นาเลยเจ้าก็อ๋อไม่ไรจ้ะที่รู้ว่าแค่เพียงเพียงนี้เจ้าก็ขมยาโรคหน้ากับเพียงนี้จำยาบ่เปล่าเจ้าดูเลยจะยอมยันนะจะยอมจีบีรอจ้าสู้ขมยาก็เองกูนี่ตาเรศราบ่แต่เขาจะบ่เปล่าที่รู้ตาเจงอ่ะงารู้สิมาป้ามาจำมือจีระมาป้าบ่าวกว่าเมื่องารู้ไอ้เจ้าอยู่เสียจีบ่รู้จะน่าเชื่อชุดตา จำเป็นแม่งารู้กูรอที่กันนี่พี่ตัวคุยบีเข้าบีละจำยาตาเจงอ่ะแค่เพียงเพียงนี่ตาเจงอ่ะจีบีเอามาขมยาสกับพี่บ่งอะไรเอซ่ามาละจำยาอุ้มยาฮอลโลเล่าปะจีโลเล่าปะนี่ขันเจนี่เดียบ่ฮอลละจำยาตาเจงอ่ะเจ้าดูน้ากูโจกันลายขมยารู้สิมาช่วยรีบไปปะปะงวยรีบไปปะปะเจ้าก็คิวไม่ใส่ปูไม่รู้จะมาบ่เปล่า เจ้าลูเจน่ารอขมยารู้ยี่ยาเป็นแล้วก็เลี้ยงยูกูเว่ตาเดียเสบูตัวเรียบยาเจ้าเลยไม่ได้ในนั้นเองจ้าเน่เนี่ยจะมาเอาเปล่าขมยาช่วยเรื่องเวรีไม่ช่วยเน่ป้าลูเจ้าดูเลี้ยงยูรีกูเว่ช่วยอะไรเปล่าเอ็งกูลีมาแล้วอาจารุล่ะเปล่าจี้อะไรเข้าใจขมยาก็เอ็งกูลีตาเจน่าสูเน่เอ็งกูลีมาแล้วเลี้ยงยูโจเน่ตีบีรอเลี้ยบมาเลยสวยท่ารำมาเข้าผู้ ดีรอขมยาก็ไอ้ที่เลี้ยงยูรีกูบาลูตเลสุระเจ้าดูตีเจนี่ฮะเมนูเกาหลีอ่ะเจ้าดูทุเซนี่เกาหลีบาลากว่าใช่เลยใช่เลยเมนูตีเจเมนูงาพี่ยาตีระบอกว่าแกเอเชียกันเลยเช่าจ้าเสียหิมาหัวจ้าลงเมย์ไม่เจนแน่นอนฮอลีมาตั้งแต่จีนเลยมาหัวละเจ้าเลยตาเจงูบาลูไม่เลสุบีรอเลจีไรจ้าตาเจียงเกาหลีพี่ตัวเปล่า ดานเอเจ้าโจ้เลยเอ็งกูนี่ตาเจียนยอมไปเลยจังสามโมกูจะแค่จ้าระบอกเปล่าตู้ข้าเนี่ยอาจารย์ตัวเองเนี่ยจังสามจี้อ่ะจะพี่ไม่สาวหน้าเลยเปล่าน่าจะวัยยังเป็นจีจะยังงูจอเรียกเขาจังสามจะเนี่ยเอาเช้ามาหรอลูดี้ยันนี่บ้านเราชีกูบอกจีจะคู่กูมีจุ้ยแล้วยอดเปล่าเว้ยไอ้ที่กูเทวเว้ยจ้ะดานเอเจ้าโจ้เลยกูบอกเทวกูจะวิ่งแค่ระบอกเปล่ากูบอกว่าก็ รู้เดียวเจเจวงวงตัวลงยาเลยส่งยงลาไปเจรับเปล่ากูเทมารอเมาเนี่ยตาเจ้าดูเลยเอามาเนี่ยเซนจวงวานี่จวงเวงเขยไอ้เจ้ามาเลี้ยงเลยมียาเดียวซีมีเลี้ยงมีอะไรจ้ามูเจ้าเลยขมยามยาตัวไรจ้าแม่จ้าเขยกูเจ้ามาจันนี่กูชาวตัวบ่ายอย่างชาวบีขมยารู้ต้องยาฮะฮะน้ามาแม่จันเชนี่จ้าตัวใครเนี่ยไอ้เจ้าดูเลยเชนี่จ้าระบอบยา
see me quite cool, tonara, do ye? Be your junk at any, junk's a worry, as so may be. Good ego, lady, don't win the boat out door. Danny Yayama, about to go good, tashi le melo, tiari. Joe do, we meet on Madame Aubia. A party dioga, homwa, homwane, or hippy. Good no pet, Danny Yani, tonna the ya. Daddy, daddy lie. Ho, ho, barry, me. A party ya, tonna ye. A layout, eh, shout door. Joe do, don't yaw go, dre do a bido, lend on a pia. Be your inguli, daddy, mego, let it be. Hey, daddy. Ne bea, gale, go wario. Call our kid, ally. Ha, me me yale. Duroga, Joe, len yore, pia bido. Balo dale, sura, digene, surani. Call our kid, aba, pia. Me me ji, sure, a party ga. Inguli, daddy, see your pia do a bido. Gang old lenny, the dow dow, call door, aba, pia. Holu gale, can't pia. Be your ye lay shrine, go by yo. Mati, doji yara, kale le diao, a dime. Ne hali, dodo seya, show dega. Neo ngamma taula. Ludre, pamiro, nyabe len yo piabi. Jula keba, surali. Akuro, bene, lure goba, a kaulaji, kola rali. Mimizi ali, jo piobi dabi. De chaluriga, digene luma, mapiora. Duro galo, len yori balo dele, digene piolo. Meme jisio, kola keraba alu. Apoazia, inguli tatiye, jogongo, lene de bomo tubi. Ne dodo, don't ne akame, to re akame. Dota de gine, obio niba de rebia. Jodo, don yado, durogo, jibi, balo yama, madibao. Inguli tatengo, apoazi, tu yanida mieno, jolie, mene nino wubia. Dilo zoe, do yobo, boaro ya. Kamia, gongoji. The dog dog conio, giant camiada ono, chong no mabo obia. Joe obio lado, apoazia, conina shabio, Joe nago doga lavi, cargo letabio diabia. Alma, neam ya ngao shaya sasa. Hey, ngao waitotare da the mule, ngayada papiadale. Dua pioso ye, Joe gantari, down wiggly do dodabia. Oh, nisima, doba larao, beza. Josiani, Piagane swelu dora abia. Jopi the diabio, pian swela babi. Jabi me boaroga, atodo dana bebia. Jolo lunge letega nirama, shao swelu dona nebia. Now do dung wigu gantibi, dodo an odori. Hey, doga, a semala, hey. Etilo piobio, jagu a mojaniago, donne nyo leta, jagu a moma, hongle bogwebido, jagda sari, pomoni. Pioja lava yobia. Jodo pi, pomo mono, chow ni so nebimi. Waro garo, bezeji pibio, shimoni de bia. Inguni dartingaro, a tater lenny. Meme, balo la dale. Heta, Nino sima, a sorted dota chow, balarabe ha. Pio ye so he, inguni dartingo, down we ne coute lido. Inguni darting kamia, party to go, pietuaba yobia. Do we tarry away a sariga? A bonletti bonjabio. Paga gutema, consua consuane, pianet bia. Puaroga, JJ nanene, shimovi. Pago downwine, piantonato. Inguli datinga, lubons and pian pi doma yo bia. Dabi me, away a sari machino. Go don't know di piane by yo bia. Jodo, mino, shashane, go now pego, pian pi win doma yo la. Jole lego pianbio. Gay, boiro. Come ya, don't ye, John Will. Pian be the mino. Ha ha ha. Nah, nino, bimla, ha. Nah, a low as all jago. Nah, shashi cabby be. Nino, dwalo jabby. Nino, piano yabby. Dee, don't get it, she. Nah, lenurio. Tapias ya, bluro. Neva umbia. Lenurio, come ya. Balo, piapi arali. Dee, attain boiroga. Do ye, nyabe lego, tampia, abia. Joji lido. Nyabe lemma. Lenyo maba ubio. Kamyama lenyo mabalo. Kamyaga tu miare gole. Lenyo meshiba sine sure. The bonnet lipianiala. Beladia. Messi messai wimido. Waroga. Ha ha bebe shitibia. Ha ha ha. Neno adria. Kale adribe. Nga dilo lipianiala. Ha. Dadinga. A shego delabio. Maho pu beladi. Nga tenaro. Warodia. So madi be pime. So, Nima, a jezina, de cugaro, say, nyung ya, lo, a dabe, egua.
到底是个家人就到这座土山大人谁牛呀好的啦。好的先先表扬人恭喜呀没高内一酸女没一酸女都苗是有小破一转所以女个别蹲呀人谁牛呀这个表达不过。而且谁牛呀家人大多人跟这位路一种一台队偏难的路张威人都在队里偏难的一挂一酸面的路里家人来牛不过。就凭没家不路是比如拿套你呀人。瓦肉个松皮皮皮这苦苦脏都冷牛别多猛下人一挂。哎呀脏都啊松皮牙人拆个边路带开牙人边牙人啊都没标奶那边修拍着慢慢边牙下嘴边啊都标奶那里拆吗瓦肉个大阵子个过拿套没有刚得色色念呢。没标啊慢呢没啊松呢一张呢拿来打呗。照片看呀都瞄了牛人片片看呀了吗变在不那边啊。就没来着瓦肉啊高你比哦。这卡荣啊我送嘛这样呢变呀变开比哦变呀开嘛凶开呢。而这一卡送嘛个我也是牛呀片着牛背了牛过下多开呀呗。哎呀叫啊哭了我对没算哦。照片没我也了牛过变包谁没你来这个我下开呢。哎呀个了路里塞公要也来牛里个苏西亚拉呗。看呀片啊你要被来牛没洗哩看呀嘛别被来牛洗的也不好啦。就表了大这样扛卡呗没下不过。大片也都瞄里也来牛里苏来这卡看呀也来牛啊变出来啦。路里塞公要也你要被来牛里有苏比了啊是也这苦老样没。比了好你嘛进来噻。不然个都也来呗啊所以就表了一表其他的路他的就提那嘛人有的唱过其他的表出生了这苦话了而这人有个没报没多位啊高一张片的人人在过场里我也人有的报名啊是一些人变身了人人有变片来的大家我人有的书里开了呗啊苦了啊唱东西了书密吧呗这边没说了个地道地道我路里片多片了对不漏着了呗瓦肉个表内也差异也表啊哭若冷牛瑞个啊老小看没有苏桑下不漏肉第一周个人是黑呗第一周个人嘛没面奶奶酸女照照喵喵是你啊呗瓦肉啊表皮肉都也那边嘛这茶里冷牛唱个那个表皮古阿尊这里啊个顺便来把药表就来阿些个站来表瓦肉就长位个大门不好不表就当为我叫过变变在马呀。没背不黑没背不没背也能路没变。就是我走来着瓦肉个啊那个空手臂了就是有周内烂前面了领养的库内烂别这边。而且领养啊就也切到那个家里了学个那秘密秘密查找吧要表。瓦肉个是没人没不好靠这段臂了估计嘛烂别臂了变你的。刚来人哎呀你呢我还得地背啊呢你呢穿不断人老着看我也三两那嘴啊你呢刚摸过这这咋了没嘿就呢把老爷们没地肉不保表啊不然啊刚一波变单人没变鸟人过啊没有手透动人这种表你的保没表大阵呀就不空保庇了苗高人这个没中呢没我为啥背开啊说了没也张威哦没太久来嘛哇哇就来追你米的第一千年一张手印哦就来第八路呢现在是一张没睡不里边站那边就特别的车车来着的五路呢就也站位哦看明也来过变二把的就个周周个里学用来着的五路呢表达慢的这张位啊算啊对几路没高那路来太小人没高那里偏些里面地若没高那路来太没要紧乌路里变得比较表就表路嘛没送的不不然该他的张威个李伯妈的炫耀阿林战略出比了骗个你表鬼多么要表某某变的不然了奥古破个你表家来了不大阵呀就多古来住比了给阿钱高没黑地阿钱没便宜别阿钱便宜没来过大内就多都要你古车呀你穿开了不表不然了来家里呀家里路来高差比
Ha? Ngato? Ngato machino? Biro, do lebing or do samio. Nalanyo, nalanyo, pay out bobale. Baro ha, jo do go round, the dee matana no way. Go down with you, dobiro, do limpia lade, lanyo go, a day then shani rori. Jo do don yale, go teani, pietra lakerora babya. A bima jo do mauni bime, la leo and ego abu biro. Jodo sent a wawani, Sabio Bikeza Ebia, Eddie Donzi Boani, Donzi de Shao Sela Kerabobia, Ludgo Lonely, Debe Drinet Die, De Ganu de Nilo, Sopia Nira Bobia, Donzi Lao Shado, Nya Dodo Mauni Bibia, Dio Ma Jodole, So Mazi, Sabio Malala Robu Sobio, Shana Mila Dari, Molai Dali, Biomni Banebia, Ashima, She Angleta Idrilo, Terry Letri Sela Doma, Jodo Lansan Dori. Jodo look at me, Diboro Garo, La the Mia Lurigo, Sabio, Lenuri Piani Omlaveno. Jole, she you let me, Dadia, Lacone, she did jai catabiro, Belozimi, Deniago Trilade. Nama, Jobago, Lebio, Diboro di, Lurigo Sabio, Joka Mabina no Bagua. Jopin, El Dori, Dadia, Balo di Lado, Da a Biona Jara Libia. Kamyaga, Balo Lobby. เตช่าเปียวไหนน่ะเลยตาเตียตู้เย่ล้วยเอโกไหนไหนเปียวแลญโยกะเลตะช่างโกฉုတ်ปะเลยเปียเจ้าเลยแลญโยกูอนีกะจิไหนเปียเอ๊ะจ้าจ้าคนน่ะกะบัวรอล้วยเปียไหลเตแลญโยบ่ห่อล่ะตาเตียชี้เจเจเนอะห่อบ่กว่าบัวรอล้วยเปียไหลเตแลญโยงาตู้มะเมียนเกะกะเลยอ่ะก๊อกเค่ล่ะกว่าอะคูตู้เย่แลญโยแลไม่ชี้รอบ่สู่รอดีบัวรอ ลูเรซีอ่ะเล่นโยบลาเพียเพียตู้เล่นโยโกเปลี่ยนพี่รอมาเจ้าโดเลยวายมีรอชีมอไล่จ๋าเลยบลาจีอ่ะเลยอ้ายะป้ายะชีพี่รอฮ่าๆๆโกเปียวชินหยาดีตะคาร่ออิงกูลี่ตาติงหยาขะมะผิดตั๋วบีอีเปียบัวรอเยเล่นโยขะมะโคล่าเลยบ่ห่อล่ะเปียฮ่าๆๆๆโมมะลิงเก๋เมเจ้าโดนอกแท้จองจี้ตะลงโกเสร็จพี่รอตะลาเข้จ๋าเลย နောက်တနေ့နေမဆောင်ခင်ပါပဲကျောင်းတို့စခန်းချထားတယ်။တောင်းတော့တောင်းကြီးကိုပြန်ရောက်ခဲ့ပါရောဗျာ။ဘွားတော်ကကျောင်းတို့အနောက်ကိုဆက်ပြီးမလိုက်လာတာကြည့်ရင်တော့ကျောင်းတို့ယူသွားတယ်လို့မထင်မေ။သူနေတဲ့လှန်ကူအကြီးကြီးထဲမှာမြေလှန်ပြီးတော့ရှာနေလောက်မယ်ထင်ပါရဲ့ဗျာ။ရောက်ရောက်ချင်းပါပဲ။စခန်းအနောက်ကထမင်းချက်တဲ့မီးဖို့ထဲကိုတာတရဝင်သွားပြီးတော့ထင်းမီးတွေတောင်းလောင်နေတယ်။မီးဖို့က
Jodo Miasi Shimari, Jepie Pie Misu Lamio, Pia Pie Dwayo, Bray the Miashi, a coat in Sir Bekede Salaligaro, Sayesaya, a castle Shita Tari, Payabian Uong Shani, Inguli Tati Suri, Salali at Sasongo, did Sir Bekera Piabari. Now to come up, Bray the Mia Alo Adra, Bello Sangwin Sapoya, Braloka Salan Gali Rigo, did Sir Bito Omle Surago, Samuel Tishu Abibo Adra, Pekoye, no Salai Bari. Jishu Abi Kazare, Brenda Dio Sirango, Jesu Tube Dishivareshi, Brenda Dri Alone, not called Video Le Mali, Piele Biro Sondi Jamari.